လမ်းဘဝကလေးအများစုရဲ့ဘဝဟာကျိုးဆွဲထင်းချွတ်ခြင်းခံထားရပါတယ်။ဆင်းရဲတို့မှမူယူပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအကျဉ်းပဲခံရမှုမိသားစုနဲ့အဆင်မပြေမှုစတဲ့မမြင်နိုင်တဲ့ကြိုးတွေဟာသူတို့ကိုခက်ခဲကြမ်းတဲ့ဘဝနဲ့အသက်ရှင်မှုချီနှောင်ထားကြပါတယ်။ဟာရဲ့စဉ်းစားရဲ့အော်ငါရဲ့မွေးနေ့လေကဘာနေ့ဖြစ်မလဲ။ပြီးတော့သမီးရဲ့နာမည်အရင်ကဘာလေးဖြစ်မလဲအဲ့ဒါလေးတော့သိချင်တယ်။အရင်စတဲ့စကားကြီးကြည့်အမသာသမီတတိသမီပေါ်လာလေသူသမီသူအဲ့လိုမျိုးဖြစ်ချင်တယ်အဖေမေလည်းအရင်ရှိချင်တယ်ပေါ့နော်အဖေမေအဖေမေရှိတိတ်ကောင်းမှပဲလို့စဉ်းစားတယ်ငါနဲ့တောင်းမှာတော့သားဖေနဲ့မိဆုံးကတာ9နှစ်အဲ့လောက်မှဆုံးထားတာတော့အဖွားထားပြီးတာပေါ့အဖွားဒီသား9နှစ်မှဆုံးသွားအဖွားမဆုံးရင်ကြောင်ထွက်လိုက်တာဗျာအဖွားကိုပြည့်စုံနေသူမရှိဘူးအဖွားလည်းဆုံးလည်းဆုံးတော့ဘတော်အကြီးဆုံးချိန်မှာပဲနေတာပေါ့ခိုင်းနေဈေးတန်ခိုင်းနေတခုဝိုင်းတခုပူခိုင်းလာခိုင်းတော့လုံပြီးတယ်ခိုင်းရအော်ဆဲပြီးခိုင်းနေဟိုတွားဆုံးနေလည်းတွားမဆုံးနဲ့တွေ့ရမိမှလည်းကြိုက်တယ်ပြောလည်းပြောဆဲလည်းဆဲအဘွားရဲ့နေကအတွေ့အကြုံတွေကတော့အများကြီးပဲပြီးခိုင်းလဲခိုင်းလဲရိုက်လဲရိုက်လဲပြီးပြောလဲပြောတယ်အလူကျွတ်သွန်ကောင်းမှဆိုအဲ့လိုမျိုးပဲသွားတယ်ပြီးပြန်လာတယ်ပြီးတနေ့တနေ့မှအဲ့ရတယ်ပြီး၄နာရီထားပြီးမနေ့ဆိုသွားရောက်နေရောက်ပြီး၉နာရီဆိုလို့သွားတာတရက်မှမနာရအောင်ရောက်မှဆိုတောင်းမှနေမကောင်းလို့လေအဲမသွားဘူးအဲ့ဒါဘာမှမသွားရတယ်ဆိုရိုက်တာခေါင်းအောင်ကွဲတယ်သွေးထွက်တယ်ပြန်လာနေမကောင်းนิมกานอ่ะตามตั้วอ่ะตั้วแล้วบ่าวไม่ตั้วอ่ะเลยเนี่ยเปลี่ยนมาอู้อ่ะย้ายอ่ะปุญญาชื่อมั้ยวันซ้วนเลยงามีอ่ะย้ายได้ปุญญาตามนี้ตั้วย้ายได้มั้งอู้เนี่ยมาน้องอ่ะกางเว้ยล่ะไม่ไปได้อู้อ่ะบินน้องตั้วไข่นะตั้วแล้วตั้วแล้วล้ํามาไม่ถั่วไปว่ะตาแต่ไงชื่อဝေါ်ဗီရှင်းမြန်မာဟာရရွာအတွင်းရှိထိခိုက်လွဲတဲ့ကလေးငယ်များနဲ့ဆင်းရဲတဲ့မိသားစုတို့အတွက်ရေရှည်တည်တံ့ပြီးဖွံ့ဖြိုးတိုးတက်တဲ့ဘဝတွေဖန်တီးပေးနိုင်ဖို့ရရွာလူထုနဲ့အတူဘေးအန္တရာယ်ကယ်ဆယ်ရေးလူမှုဖွံ့ဖြိုးရေးနဲ့ကြံပြုတိုက်တွန်းရေးလုပ်ငန်းများလှုပ်ဆောင်နေသောမိသည့်နိုင်ငံအစိုးရကမှကိုးစားမပြုတဲ့အပြည်ပြည်ဆိုင်ရာခရီးရန်လူမှုဖွံ့ဖြိုးရေးအဖွဲ့အစည်းဖြစ်ပါတယ်။အဓိကရည်ရွယ်ချက်ကတော့ထိခိုက်လွဲတဲ့ကလေးတွေကိုလူကုန်ကူးခြင်းအကြမ်းဖက်ခြင်းလစ်လျူရှုခြင်းအလွဲသုံးစားပြုခြင်းနဲ့ကောင်းမွန်ဖြတ်ခံရခြင်းတို့မှကင်းဝေးစေဖို့နဲ့သူတို့ကိုအပြည့်အဝကာဝယ်ပေးနိုင်မှုဖြစ်ပါတယ်။ World Vision မြန်မာ၏လမ်းပေါ်ကလေးများနဲ့တွားရောက်တွေ့ဆုံခြင်း Outreach လုပ်ငန်းအစီအစဉ်များယာယီစောင့်ရှောက်ရေးခေယံများဖွင့်လှစ်၍ကူညီစောင့်ရှောက်ခြင်း Temporary Shelter နဲ့မိသားစုထံပြန်လည်ပေါင်းစည်းပေးခြင်းစတဲ့လုပ်ငန်းအစီအစဉ်များဖြင့်ကလေးဦးရေ2000ကျော်ကိုနေရာထိုင်ခင်းမှစပြီးပံ့ပိုးမှုအမျိုးမျိုးပေးနိုင်ခဲ့ပါတယ်။ဒီခုလက်ရှိမှာထွက်ပတ်မှုရရှိခဲ့တဲ့လမ်းမော်ကလေးပေါင်းအယောက်2000ကျော်မိသားစုနဲ့ပြန်လည်ပေါင်းစည်းတဲ့ကလေးပေါင်း930လူကျော်အသက်မွေးဝမ်းကြောင်းတင်နန်းဆောင်136ယောက်ထဲမှာကိုပိုင်လုပ်ငန်းလုပ်သူများနဲ့အလို့ရရှိသူ66ယောက်ရှိသွားပြီဖြစ်ပါတယ်။ရန်ဆိုတော့ဒီကျောင်းမှာအဲ့ဒီပညာရေးအရာတွေတင်းပြီးတော့ငွေလည်းခေါင်းလည်းရောက်လာလေခေါင်းလည်းရောက်တော့ဆရာတင်ပြီးတာမှတ်မိဒီမှာတင်ပြီးတဲ့တိုင်းမှာအိမ်ကအဲ့လိုပြန်နေလေစိတ်ပြောင်းသွားတာပေါ့ဗျာ။ပါလို့မူရောဝေါ်ပြီကြောင်တော့အဖေပြားလူရောဒီရံကိုပေးရွားလူရောကမြတ်မိသားစုမိသားစုအရင်လိုပဲခံစားရတယ်။ဒါဝေါ်ပြီကိုကျေးဇူးတင်ပါတယ်။ဆိုင်လဲတင်ပြီးတယ်ပြီးတော့လူမျိုးပဲကိုယ်လည်းစောင့်ချောက်တယ်။ပြီးတော့ရိုက်လဲမြဲခံရအောင်ခိုင်းလဲမခိုင်းရအောင်။ဒါဝေါ်ပြီနဲ့မတွေ့ခဲ့ရင်အဲ့လိုပဲလမ်းမှာပဲနေခဲ့ရမှာ။လမ်းမှာပဲအကြီးပြင်းနေဒီလိုအခြေအနေမျိုးမျိုးနဲ့လမ်းပေါ်ကလေးတွေကိုကြီးအောင်ထားတဲ့ကြိုးတွေကိုဖြတ်ရင်းသူတို့တွေစုံလင်ပြုတ်ရတဲ့ဘဝရရှိဖို့အတွက်အားလုံးအတူတကွကူညီပေးလိုက်ရအောင်
我微信密码。